အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတိန်ခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းတိန်ခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးစံစာနီကိုရဲ့22ရက်17လ2020မှာ30ရက်17လ2020ထိတပတ်တာဟောစာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာရောစာကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းတိန်ခါ channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါနောက်တင်ပြမယ့်ဟောစာများအမြဲနှားစင်နိုင်ရန်အတွက်လည်းဗီတာကခေါင်းလောင်းလေးကိုတောင်းဝန်းမီအောင်ချက်တော့တီးပေးတော့ကြပါခင်ဗျာကျွန်တော်ရဲ့မင်းသိန်းငါ channel ကနေဘေးရင်ဟောစရမြောက်ကိုအမြဲမပြတ်တင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့နားစင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောစံကြီးကိုစတင်နားစင်ရမှာဖြစ်ပါတယ်ခင်ဗျာတနင်္ဂနွေသားသမီးများတဲ့ဟောစံကြီးကိုဆက်လက်နားစင်ပေးတော့ကြပါအောင်ခင်ဗျာတနင်္ဂနွေသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2022ခုနှစ်နိုဝင်ဘာလ22ရက်နေ့ကနေ30ရက်နေ့တော်တွင်ဟာရှင်ပြန်မှုအောင်မြင်မယ်ပညာသင်တန်းနဲ့ပတ်သက်တာကြိုးပင်းမယ်ပြပခီးနဲ့ပတ်သက်တဲ့စီစဉ်နေအောင်မြင်နိုင်တယ်အတတ်ပညာကိုခြေတည်ပြီးလောကန်ခြင်းရဲ့ကောင်းသောအကျိုးကျေးဇူးရရှိမယ်ကိုကိစ္စတဲ့သူတပားကိစ္စတွေဥစားပေးပြီးတော့လုတ်ကြိုင်နေရမယ့်အနေအထားရှိတယ်။20နှစ်နေမှာရံပတိပက္ခတွေနဲ့ရှင်ပြီးလောက်ရမယ်ပြီးမှအောင်မြင်မယ်။23ရက်နေ့အဲ့ဒီကအရာရာဆင်ပြေတဲ့ကံပွင့်တဲ့တိုင်မဲ့ဂရိပြတ်တဲ့သူတွေနဲ့တွေ့တတ်တယ်။အဲ့ဒီနေ့မှာလပြောင်းသွားတဲ့မြန်မာလနဒေါ်လကိုစပြောင်းတဲ့နေ့အဲ့ဒီနေ့ကနေစတလအတွင်းရွှေလာညဘုရားကကပေးပြည့်လိုရာဆူတောင်းလီလီပန်းဘုရားကလိုရာဆူတောင်းဆူတောင်းပြည့်တယ်ရေလူဒီလိုလူဒါနာလေးတွေပြုပင်ထူကြလိမ့်မယ်အဓိကသတိပေးချင်တာက24ရက်နေ့ငကဘောရက်နေ့တိုက်ဆိုင်တယ်မိကောင်းဆွေကောင်းထောက်ကူရပြီးဘဝတိုးတက်ပြတယ်မဲ့အဲ့ဒီမတော်တဆနေသတိထားမယ်ညနေ3နိုင်နဲ့4နိုင်ခွဲအတွင်းမှာသွားလာဂယူဆိုင်သူဖြင့်ရှေ့တောင်ရက်ကိုသွားစရာနေရှိတတ်တယ်25ရက်နေ့မှာမတော်တဆထိခိုက်မှုကနေကြီးဆက်ရမယ်မဟာယကျန်းနဲ့တိုက်ဆိုင်တယ်ရှေးရနေချင်းရနေကြီးဆက်ရမယ်တောင်ရကုန်တီသွားစရာနေဖြစ်တတ်တယ်နေ့17နိုင်နေတန်နိုင်ခွဲအတွင်းကြီးဆက်ရမှာပေါ့26နိုင်ရငွေရေးချေးကစီးပွားကထူခေါင်းတဲ့နေ့ဖြစ်တယ်29နိုင်ရရံပတိပက္ခအလုံးကိုထိတ်ထိတ်ရင်ဆက်ပြီးအောင်မြင်နိုင်တဲ့နေ့ဖြစ်တယ်28နိုင်မှာပြဿနာဟောင်းနေဖြစ်ရှင်းရလိမ့်မယ်အလုံးကြံစစ်စတင်လိမ့်မယ်29ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝဲပြန်လည်ရရှိပြီ။အဲ့ဒီကဒနာသိတိညက်ခတ်ဆန်းရှင်တဲ့ရက်ဖြစ်တဲ့ငွေကြေးလူဒါနာတခုစုံတရားပြုထူးခြားတဲ့ကံပေါ်မယ်။30ရက်နေ့မှာအရာရာစင်ပြေခြင်းကံကောင်းခြင်းလိုရာပြည့်စုံခြင်းနဲ့ရှိမယ်။ဒီကာလအတွင်းတနင်္လာနေ့စောင့်ချာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးမယ်။တနင်္ဂနွေနေ့ပုံထူးနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်တယ်။လေခွန်ကိုကနန်းနေကျိုးပေးတဲ့အညိုရောင်ပြာရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလို့ရှိရာကိစ္စများဆောင်ရွက်ပါထူးခြားတာကတော့ဒီနိုဝင်ဘာလ25ရက်နေ့29ရက်နေ့28ရက်နေ့ဒီမှာကောင်းစီကောင်းလျှော်ပြည့်ရကောင်းနေဖြစ်တဲ့အဲ့ဒီဒီမှာကောင်းစီကောင်းလျှော်ပြည့်အနာရောဂါကင်းတဲ့ဘေးရန်ကင်းတဲ့ပြရတဲ့ကောင်းတယ်ကောင်းခြင်းကံရဖို့အတွက်အဝါရောင်ပန်းပွင့်လေးတွေဖျားကတ်လို့ခြင်းပြုပေးပါကျေးဇူးတင်ပါတယ်ဒါတော့တနင်္လာသားမီးမြောက်တဲ့ဖြစ်ပါတယ်ခင်ဗျာဆရာကြီးစံစာနေကိုရဲ့တနင်္လာသားမီးမြောက်တဲ့ဟောစာကြီးကိုဆက်လက်နားဆင်ပြီးသွားကြပါအောင်ခင်ဗျာတနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2022 November 22ရက်နေ့ကနေ30ရက်နေ့တော်အတွက်မှာလူယုံထားလို့မရဘူးသူများပြဿနာကိုပြဿနာဖြစ်တတ်တယ်လူပေါင်းမှဆုံးဖြတ်ချက်မှားတတ်တယ်စေတနာဝေဒနာဖြစ်တတ်တယ်ကိုကကောင်းတော့ကိုကိုပြန်ကောင်းတဲ့သူတွေးဖို့ခဲရင်တယ်စီးစသက်အေးချမ်းချမ်းနေလေကောင်းလေဖြစ်တယ်အများကိစ္စတွေဝေရောက်ပတ်သက်လိုက်ရင်စကားရှုပ်တဲ့သူတွေပြဿနာရှာသူတွေနဲ့ထိတိုက်တွေ့ရတတ်တယ်အဓိက20နှစ်နေရတော့ရံပြဿနာတွေနဲ့ထိတိုက်ကြုံမဲ့နေပဲအဲမှာရာရာသတိရှိရမယ်23ရက်နေ့လာဇန်တရက်နေ့ဗုဒ္ဓနဲ့ဆန်းနေအိန္ဒိယနဲ့စပြီးဗုဒ္ဓနဲ့ရပ်ပလက်ရာကောင်းလာပါနဲ့စတဲ့ပစ္စည်းတွေအလူဒါနာပြုအလုံးစုံကောင်းခြင်းကံနဲ့ရှိလာနိုင်မယ်24ရက်နေ့မှာခရီးကိစ္စအသွာလာကိစ္စတွေမှာသတိထားရမယ်
Motor San ye pit at a nipit. Nogabo ye. Anyma. A shade of young goody was a near three time, eh? Yanni, thorn and a lean and great jam and near shade. Nasal Liani. We did pay you kiss at him, my Yimbo at it, Luyon Doka paid at it. She ain't come on him with the Rita. She and the Rita. Tao Yagudi was a near shade at a near serenade at the language. A yard of the Rita, my Mahayan Chan. The Taisa and the Nigu, Piazame. Nasa, Chow and Nimaro, Kanyan Kane, Tote Chinka Lady, Tazaza, Tinian Lame. Nasa Konyanima, a yebari, Bjolene, Tote Muri, Panibido, Omiamu Lanjago Yashime. Nasa She and Nima, Wiji, Bjale, Tonka Yashije, a Kakeru Pili of Pishina Jingo Jome. Nasa Goya Niaro, Longan Siva Boa Delan Tugambi, those a yenima, Shibiamu Mazmiami and Biboa Tote Thalime. Tigala Duma, Nasa Nayene. Nasa Konyani, Nasa Shiani Rima, Gonsi Gonsho Puyan, Turujaja, Gone Ganego, Yashi Nibane. Chada Badini, Botune, Tanila name with the Gonjo Pere, Taninganui Hingam Yaja, say now Shep Chile me, Makon Koganani Jubide, a few say Miguru Webby, a Lucia Gesamia, Sareba, Bampu Lady, Majakana Piaka Lubi, Loya Sudan, Sudan Pere. Nasa Goyani, November, Danathi Dineka, Sanshin, and Yapiate. Anima, Paisa, Juicy Lady Go, Mwina, the Pepiami Lune, Sas Sound Labour, Lapuin Jimia, Satan Pieton Doba, Lame, Jesu de Mare. Good car, Salanas in Yamagado. Inga Dani Mado Pibale, Mia, see, I eat Sansani, we are holding you, Salanas in Yamagado. Inga name with you, Alo, Migalaba. Natown the Sandy, November, and the Sandy and Yanni. Those are any daughter, ma. A yaya omiado calapchete. Mimia kekedo kesamaso, Josa Ato Dane, Kiyo, Joshi Lake, May. Nasaniani, Lodamian Sinji, Dote Chine, Gamiamajingo Chome. Nasetho Yanima, Yama Lab Yondoi, Nadolari Kudoi, Kodre, Gangoma, Lucia Pizzo Noma. Lame Nadola Dala, no Boduna, Yabla Yagolawa, Nesade, Luwe Bisside, Luzole. Three Bajana, Nase, Liani, Ainia. Matodasani, Pieta de Ne, a low jani, you a jetty maro, soy the mia, simpy nine, gone in it. Tamitumia de la cobia than I pieta de. Ania, Nagaboyan et tite, eh, Matodasani, Gusaya bay. Sit on Yahudi was in a pieta de. Yanni thorn and a lean and great train three time. Nasang Ianima. A giant dagger in a tate I dream, eh. Lu Yong Talu meow, two to one uncle you a gemma now need a day. Maya Jane Tite, Dwala to Bugu Cyber, Tao Yagani Porate, Ne Serna and Italanguetwe, Yadrishia may need her babe. Nasetta Nima, Ki Kesa, Biole Kesa, Sizelo Amy, Melumiwe Jobim, Nasakoniani and Wejik and Lunganka, Siva Tutemuka Gome, Naset Shiania, Shantaka Neshimilo Ame, Luyon Doka Bime, Nasakoyani. Tujado Ganyan Gane Puin Ainia, Danazi Dineka Sanshin and Nepiate, Ainima, Paisa, Wesaku Diego, Shiwe Piami Lunes Sama, Tose Aini, Shabanguin Bianjin Keke, Chu, Dogo Jola, Jubeje, Ganganjin Jome, Chazabrini Botuni Gani Wizuri Ganjubide, Danilani Zojani Wizu Mianjang, Say Now City Pieta De, Don Chogogan Jubide, A piao neon chetuyo no tobi lucia kesa. Sawyaba Nasang ayani Nasakoniani, Nasashiani lima. Gonsi gonsho bien, jedi do me. A neon bamu lady, Majakana, pia to dayu, Luya Sudama, Jesu de mai. Good of us, and Nasia Magado.
ဘုဒ္ဓဥဒါရဏီများတို့ဆရာကြီးစန်းစားနေကိုရဲ့ဟောဇယ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါအောင်ခင်ဗျာဘုဒ္ဓနေဝေသူအားလုံးမင်္ဂလာပါ2020နှစ်နိုဝင်ဘာလ22ရက်နေ့30ရက်နေ့အတော်တွင်ဟာလက်ပွင့်ခြင်းကပ်ပွင့်ခြင်းအလိုပြည့်စုံခြင်းငွေကြီးကဏ္ဍလုပ်ငန်းကဏ္ဍရေးရပြပြအထုတလည်းကောင်းခြင်းနဲ့တကွဆောင်ရွက်သမျှထွန်းပေါက်အောင်မြင်ခြင်းကိုမလွဲစေချပေါ့ကြုံမယ်ပြိုရသူတွေစက်ပွင့်မယ်လုံငန်းမရှိသူလုံငန်းရမယ်ရှိသူထက်စစ်အလို့ရရှိတိုးတက်မယ်ဝင်ငွေဥစ္စာဒဏစီးပွားဘဝတိုးတက်မြင့်မားမယ်အနေထားကောင်းကိုရရှိတယ်20နှစ်နေမှာကျန်သမျှလွတ်သမျှထုံးပေါက်တဲ့ကံပဲအောင်မြင်တဲ့ဘက်ကိုရောက်တယ်23ရက်နေ့အဲ့ဒီ1ဒေါ်လာစန်းတည်းနေ့လာပြောင်းသွားတယ်အရာရာသတိနဲ့ရှင်းပြီးတော့မူလပုံစံနဲ့မတူတဲ့လမ်းကြောင်းပြောင်းနေတယ်ရှိအဲ့လားနေစပြီးရှိရပန်း30အတွင်းပုံထုနဲ့ရပလက်ရောက်လာဝါနဲ့စတဲ့ပစ္စည်းလှုပ်ပေ24ရက်နေ့အထုသတိထားတဲ့နေ့မတော်ဆနဲ့ဖြစ်တတ်တယ်ရပတိဘက်ကနေရှိတတ်တယ်အရှိတောင်ရကုသွားစရာနေ့ဂိယုဆိုင်ညနေ3နိုင်နဲ့4နိုင်ခွဲတွင်သွားလာသတိထားငွေကြီးကိစ္စပြောတာတော့ဆင်းပြေမယ်25ရက်နေ့လူယုံထားလို့မရဘူးခန့်ရပတိဘက်ကလည်းဖြစ်တတ်တယ်သူတစ်ပါးကြောင့်ခုရွေချက်တဲ့နောက်နေတဲ့သရီတာအတိုက်ခံကြထိုးပေါက်ပြီးသွားအဲ့ဒီမှာနေဆရနိုင်တဲ့တနိုင်ခွဲတွင်သွားလာကိူဆက်ရံပြသနာတွေတောင်ရက်ကပေါ်တာ26ရက်နေ့ကတော့ထူးခြားတဲ့ကံကောင်းခြင်းလေးတွေရှိလာမမျော်လင့်မဲ့လှုပ်လိုက်တဲ့ကိစ္စရဲ့အစဉ်ပြေမှုတွေတိုးတက်ဖို့ရှိလာမယ်29ရက်နေ့အရာရာအစဉ်ပြေမဲ့ခက်ခဲအလုံးကိုကြော်ပြီးတော့ဘဝတလန်ကတလန်နဲ့တိုးတက်တဲ့လမ်းကြောင်းတွေကြုံမယ်။28ရက်နေ့ခရီးပြတဲ့သူတွေနဲ့တွေ့တဲ့တဲ့ရံများတဲ့29ရက်နေ့အထူးကောင်းတဲ့နေ့ဖြစ်တဲ့ဒဏသိတိနက္ခတ်ဆန်းရှင်တဲ့နေ့လည်းဖြစ်တဲ့အဲ့ဒီနေ့မှာပိုက်ဆံအိမ်စစ်တစ်ခုစတင်သုံးဆွဲလိုက်ပါကံကောင်းခြင်းကြုံသွားလိမ့်မယ်။30ရက်နေ့မှာခီးကိစ္စပြောင်းလဲတဲ့အလုတ်ချံရွယ်ချက်အောင်မြင်ခြင်းတွေဆက်ဆက်မပြတ်ဖြစ်ပေါ်မယ်နမိတ်ကိုတွေ့ရပါတယ်။တနင်္လာနေ့ကနေ့ဘုထုညဏ်ညမွေးတဲ့သူတွေအထူးကောင်းတဲ့ကိုယ်ကိုကြိုးပေးလိမ့်မယ်ပူပေါင်းလို့သလောက်ဆင်ပြေမယ်တနင်္ဂနွေနေ့တောက်ကြနေမွေးသူတွေနဲ့ပူပေါင်းလို့လိုက်ရင်ဆိတ်ရှုပ်တွေသွားလိမ့်မယ်ရှစ်ခုကိုကနန်းနေကြိုးပေးပါလေအနဲ့အပြာရင်မိကိုဒီအောင်နေသုံးပါပိတ်ဆိုင်ရင်နဲ့ကိုစတဲ့သုံးဆွဲပါ25ရက်နေ့29ရက်နေ့28ရက်နေ့ဒီမှာကောင်းစီကောင်းလျှော်ပြုပါအနာယောဂကင်းမယ်ပြရတတ်ကောင်းမယ်လက်ပွင့်မယ်အလိုပြည့်စုံမယ်အဖြစ်ရောပွင့်ဝင်တို့ဖျားကတ်ခြင်းလူနဲ့ဆောင်ယူခြင်းပြုပါယေရှုတင်ပါ့အခုတစ်ခါဆက်လက်နားဆင်ရမှာကတော့ကြာသာရေးသားမိများအတွက်ဖော်ဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးကြကြပါဦးနော်ကြာသာပတိနေ့မွေးသူအားလုံးမင်္ဂလာပါ2020နှစ်နိုဝင်ဘာလ22ရက်နေ့ကနေ30ရက်နေ့တော်တွင်မှာမိကောင်းဆွေကောင်းတောက်ကြရမယ်စူပေါင်းတွဲဖက်လုပ်ငန်းလေးတွေကြိုးပေးမယ်မူလနေထိုင်နေပုံမြင့်တဲ့နေထိုင်တစ်ခုကိုကုပြောင်းတွက်ထည့်သွားမယ်မိသားစုနဲ့ပတ်သက်တဲ့ကောင်းခြင်းတွက်ထည့်ခြင်းသတိစကားကြုံမယ်မိမိလုံးသမျှလည်းအောင်မြင်ခြင်းစင်ပြေခြင်းကံကောင်းခြင်းနဲ့တွက်ထည့်ခြင်းတွေလွှမ်းမိုးနေတယ်အရာရာစင်ပြေခြင်းတွေကတော့20ရက်နေ့မှာရှိတယ်လုံးသမျှအစဉ်ပြေမယ်23ရက်နေ့မှာပေါ်လာတဲ့ပြောင်းလဲတဲ့တိုးတက်မှုတွေရှိတယ်အဲ့ဒီမြန်မာလပြောင်းသွားတဲ့နေ့အဲ့ဒီကနေစပြီးရပ်ပေါင်း30အတွင်းတင်းလာနေငွေကြေးကိစ္စတွေပြောဆိုအစဉ်ပြေသလိုဗုဒ္ဓနာရပ်လက်ရောက်လာဝတ်နဲ့လှူဝဲပစ္စည်းတွေလှူပြီးလိုရာဆူတောင်းရင်အထူးကံကောင်းတတ်တယ်24ရက်နေ့မှာငွေကြေးလက်လာပါကံကောင်းမယ်အရာရာဆင်ပြေမယ်ရံပတိဖက်ကလေးနဲ့တွေ့တတ်တယ်မတော်ဆနဲ့ကြိုးစားရမယ်အဲ့ဒီနေ့မှာရှင်ကားမောင်းနေမှုသတိထားအရှိတောင်ရက်ကုန်တည်သွားစရာနဲ့ရှိတတ်တယ်ညနေ3နာရီနဲ့4နာရီခွဲကြောင်းအသွာလာနေတိုင်းကြိုးစားရမယ်25ရက်နေ့ကရံများတဲ့နေ့ဖြစ်သလိုပတိဖက်ကလေးရှိတတ်တယ်ပြဿနာတွေကတောင်ရက်ကနေပြဿနာတွေပေါ်လာတတ်တယ်နေ့7နာရီနဲ့10နာရီခွဲကြောင်းအထူးပြုကြည့်ဆက်ရမယ်26ရက်နေ့ကတော့အရေးပါတဲ့ဆုံးဖြတ်ချက်နဲ့ပြောင်းလဲနေရှိမယ်29ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝယ်ပြန်ရ28ရက်နေ့လုံးသမျှအစဉ်ပြေမယ်
29ရက်နေ့ငွေကုန်ကြေးကြများတဲ့အဲ့ဒီဓနသိတိနက္ခတ်ဆန်းရှင်တဲ့နေ့သွာလာစဉ်တွေ့တဲ့လူခံပုဂ္ဂိုလ်ကိုလှူလိုက်ပါ30ရက်နေ့ကတော့ရံများတဲ့ပဋိပက္ခများတဲ့သတိနဲ့ရှင်ပီးရာကိုလောက်ရမယ်တပတ်တာအတွင်းတနင်္လာသောကြာရင်ကနေ့မွေးသူတွေကောင်းကျိုးပေးပြီးတော့ဇာသပတိနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ယှက်တည်ရှိတတ်ပါတယ်6ခွန်9ကဏ္ဍကျိုးပေးပါတယ်အပြာရောင်နေအောင်ချက်သွေးရောင်တို့ကိုဝင့်စင်သွန်ဆွဲပြီးအလိုရှိရာကိစ္စများဆောင်ရွက်အောင်မြင်နိုင်ပါတယ်။နိုဝင်ဘာ25 29 28ရက်နေ့တွေမှာကောင်းစေကောင်းလျှော်ပြုခြင်းဖြင့်ကောင်းသောချက်စီတိုးခြင်းပေးရနေခြင်းအနာရောဂါခင်းခြင်းတို့ကိုကျုံနိုင်ပါတယ်။အဖြူရောင်လက်ခံဝါလေးကိုလည်းဆောင်ရွက်သင့်ပါတယ်။ကျေးဇူးတင်ပါတယ်။အခုတစ်ခါဆက်လက်တင်ဆက်မှာကတော့တောက်ကြသားမိများတွေဟောစံကြီးပဲဖြစ်ပါလေခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါအောင်ခင်ဗျာတောက်ကြနေမွေးသူအားလုံးမင်္ဂလာပါ2022ခုနှစ်နိုဝင်ဘာလ22ရက်နေ့ကနေ30ရက်နေ့အတော်တွင်းမှာငွေချေးကံကောင်းမယ်လက်ပွင့်မယ်အလိုပြည့်မယ်စီးပွားပြည့်မယ်ရှင်မချင်းအောင်မြင်မယ်ရှားလုံးကိုကြော်လွှားနိုင်မယ်ထိတ်တက်ရင်ဆိုင်သွားလုံးကိုပေးရှာစီပြောကွာအနှံ့ယူနိုင်တယ်ရပိုင်ခွင့်နဲ့ကိုယ်လက်ထဲပြန်ရမယ်မထင်မှတ်ပဲငွေဝင်မယ်ကောင်းသောကံနဲ့တိုးတက်ခြင်းကံနဲ့လောကလွှမ်းမိုးနေတယ်ပြိုရသူတွေအင်မတန်စံပွင့်တယ်အတော်တန်ကောင်းတယ်ကာလတစ်ခုဖြတ်သန်းရမှာပဲ20ရက်နေ့ကကိုယ့်အတွက်ကောင်းခြင်းနှမိတ်နဲ့ဘဝတိုးတက်ခြင်းတွေရှိတယ်ဒါပေမဲ့23မှာရန်နောက်ဆက်ရှိတယ်ဒီမိုင်းတွေကလပြောင်းနေပဲနှစ်ဒေါ်လာစပြောင်းတာပုံထုနေเนี่ยเปียวในด้วยปุถุเนี่ยยับเลยยากองลาวะเนี่ยซะดิปิสิดิหลุไล่อนาคตทุจําเนี่ยเย30เสร็จได้ไอ้ไตมั้ย24เนี่ยก้าวเนี่ยอสิ้นเปรียดแต่ว่าไม่ตอดซะเนี่ยสิทธิ์ตริทาได้นี่อชิตองยักษ์ก็อปยอขี้ไม่ทวนเนี่ยอันนี้สิได้เตยันนี่3ไหนเนี่ย4ไหนกวยจํามาตั้วล่ะคิวเสร็จเลย25ရက်နေ့ကငွေကြေးလုပ်ငန်းဘုရားတိုးတက်မဲ့ပြည်ရည်မှန်းချက်တွေကိုလက်တွေ့ကောင်းထဲပေါ်ပြီးတက်လန်းပွင့်နိုင်တဲ့ကာလတစ်ခုပဲဒါပေမဲ့ရန်အန္တရာယ်ဖြစ်နေတတ်တဲ့တောင်ရက်ကနေပြဿနာတွေလာတတ်တဲ့နေ့ဆက်နိုင်တဲ့တန်တန်ခွဲချမ်းမှာအရာရာသတိရှင်ပြီးလောက်ရမယ်26ရက်နေ့မှာငွေကြေးလက်လံပဥ္စဒနကောင်းသောကံတိုးတက်မှုနဲ့အောင်မြင်မှုကိုရကိုရနိုင်မယ်29ရက်နေ့မှာကိုယ်ကိစ္စမှုပဲအလုပ်တွေတစ်ခုပြီးတစ်ခုလုပ်နေရမယ်28ရက်နေ့မမျော်လင့်မဲ့ကောင်းခြင်းကံကြမ္မာနဲ့တိုးတက်ခြင်းတွေပေါ်မယ်29ရက်နေ့အလုပ်စည်းဝါအထူးတိုးတက်မယ်အဲ့ဒီဟာဒနာသိတိနက္ခတ်ဆန်းရှင်တဲ့နေ့ဖြစ်တယ်ပိုက်ဆံ1000နဲ့တရွဲ့အမွေးနာသာဖြန်ပြီးလူနဲ့ဆောင်ထူးခြားစွာကောင်းလာတယ်30ရက်နေ့ကမထင်မှတ်ထားဘဲနဲ့ကိုငွေဝင်ခြင်းလက်ပွင့်ခြင်းရှိမယ်ရန်အတိုက်ခံကြတိုးတက်မှုကံတွေဖွဲ့ဒီကံလာအတွေ့တနင်္လာနေ့ကနေ့ပုထုမိုးလွဲမွေးတဲ့သူတွေကိုကောင်းကျိုးပေးလိမ့်မယ်လေတနင်္ဂနွေနေ့မွေးတဲ့သူတွေကြောင့်ပြဿနာတွေဖြစ်တတ်တဲ့စောက်ကြမွေးသူများကြောင့်စိတ်နှောင့်ယှက်တွေဖြစ်တတ်တဲ့တက်ငါကိုကနဲ့နေချိုးပေးတယ်အဝါပြာမိခိုးရောင်တို့ကိုတုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါနိုဝင်ဘာလ25ရက်နေ့29ရက်နေ့28ရက်နေ့ဒီမှာကောင်းစီကောင်းလျှော်ပြုတ်လိုက်ပါချက်သေးရှိခြင်းကံကောင်းခြင်းလက်ပွင့်ခြင်းနဲ့ထင်ရှားလာပါလေအဝါရောင်ပန်းဝင်တွေဖျားတို့ပြီးလောရဆူတောင်းရလဲဆူတောင်းပြေပါလေကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့နားဆင်ပြီးတော့ကြပါအောင်ခင်ဗျာစနေနေ့မွေးသူအားလုံးမင်္ဂလာပါ2022ခုနှစ်နိုဝင်ဘာလ22ရက်နေ့ရက်နေ့30ရက်နေ့တော်အတွက်မှာအရာရာကောင်းသောကံနဲ့တက်လန့်ရှိတဲ့ယင်းသူများနဲ့ပဋိပက္ခစကားအတိုက်ခံပြောအပ်တဲ့ပေမဲ့လည်းခုဘက်ကအရာရာလွှမ်းမိုးအစ်ပြေသွားမယ်စัจကြဘဲပြုသူအလုံးပေါ်မှာအနံ့ယူနိုင်တဲ့ရပိုင်ခွင့်နဲ့ပြန်ရမယ်ခရီးကိစ္စဆင်ပြေမယ်လူမျိုးကွဲအကျိုးပေးမယ်နေရာပြောင်းလဲမှုနဲ့တိုးတက်မှုအတွက်ဆောင်ရွက်မှုဆင်ပြေမယ်ဥတီကျက်စစ်တွေလောက်ကင်ကျိုးပြေးမယ်ရှတ်တန်တဲ့လူတွေကလုံးပြန်လဲစတင်နိုင်တယ်22ရက်နေ့ကရာရာကောင်းခြင်းနှမိတ်ဘက်ကိုစာဥတီတယ်23ရက်နေ့ငွေချေးကံလုပ်ငန်းကံကောင်းမယ်အဲ့ဒီစပြီးရက်30အတွင်းမှာနှစ်ဒေါ်လာဆိုတော့ဖြတ်သန်းရမယ်အဲ့ဒီနှစ်ဒေါ်လာတစ်လလုံးရပ်လဲရောက်လာဝတ်တယ်အ
အခရနဲ့စတဲ့လူပဲပစ္စည်းလူတို့ရဆူတောင်းဆူတောင်းပြေးလိမ့်မယ်။24ရက်နေ့ကစီးပွားကံလုပ်ငန်းကံတွေတိုးတက်မှုအတွက်ထူးကောင်းတဲ့နေ့ဖြစ်သလိုရှင်ပြိုင်မှုအောင်မြင်မယ်။ဒါပေမဲ့မတော်တဆနဲ့သတိထားမယ့်ရဲ့အဲ့ဒီနေ့မှာအရှိတောင်ရောက်ကိုသွားစရာနေရှိတတ်တဲ့ညနေ3နာရီနဲ့4နာရီခွဲအတွက်အသွာလာကြည့်ဆက်ရမယ်။24ရက်နေ့ကြော်ပြီး25ခုရနဲ့ပြဿနာလေးတွေကအလုံးအေးသွားတယ်ဒါပေမဲ့လူယုံထားလို့မရဘူးကိုကိုတိုင်းလွတ်သမျှအရာရာဆင်ပြေမယ်သူတစ်ပါးလွှဲပြီးလွတ်လိုက်ရင်ပြဿနာပေါ်တတ်တယ်အဲ့ဒီရက်မှာမတော်ဆန့်နေ25ရက်ကြိုးဆက်ရမယ်အဲ့ဒီနေ့ကရှန်ကတောင်ရက်ကပြဿနာလာတတ်တာနေကင်းဆရနိုင်တဲ့တနိုင်ခွဲကျွန်းသတိထားရမှာ26ရက်နေ့မှာအထူးကံကောင်းပြီးမိကောင်းဆွေကောင်းထောက်ကူရ29ရက်နေ့မှာလူမျိုးကွဲလူမျိုးကြားချိုးပြီးတယ်ရဝေးနဲ့ဆက်ဆက်ပြီးလောက်တာချိုးပြီးတယ်28ရက်နေ့ငွေဝင်ချင်းလက်ဝင်ချင်းချုပ်29ရက်နေ့ကရံများမယ်တိုက်ခတ်များမယ်ဒါပေမဲ့အဲ့ဒီနေ့ကဒနာသိတိတက်ကစမ်းရှင်တဲ့နေ့ဖြစ်တဲ့အဲ့ဒီနေ့မှာပိုက်ဆံ1000တန်တရုတ်ကိုမွေးနံ့သာပြန်ပြီးလူနဲ့ဆောင်လိုက်ပါ30ရက်နေ့မှာထူးထူးခြားခြားကောင်းခြင်းကံနေနဲ့အောင်မြင်မှုလေးတွေဆက်တိုက်ရှိနေတယ်ဒီတပတ်တာအတွင်းမှာတနင်္ဂနွေသောကြစနေကောင်းကျိုးပေးပြီးတော့တနင်္လာနေ့ကြာသပတေးနေ့မွေးသူများကိုကိုဒုက္ခပေးတတ်တယ်။နှစ်ခုကိုကနံကျိုးပေးတယ်။အဖြူစိမ့်မိခိုးရောင်တို့သုံးပြီးတော့လူရှိရကိစ္စဆောင်ရွက်ပါ။ November 25 November 29 28ရက်နေ့တွေမှာကောင်းစီကောင်းချိုးပြုပါ။အနာရောဂါကင်းမယ်၊ဘေးဥပါဒ်ကင်းမယ်၊အချမ်းစီအောင်မြင်လိမ့်မယ်။အဖြူရောင်ပန်းဝင်လေးတွေဖျားလူပြီးတော့အလိုရှိရာဆူတောင်းရင်လည်းဆူတောင်းပြေပါတယ်ကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာအခုကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနော်မင်္ဂလာပါခင်ဗျာကျွန်တော်တို့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေအခုတင်ဆက်ပေးခဲ့တာကတော့ဆရာကြီးစန်းစာနီဘိုရဲ့တပတ်တာဟောစဉ်ကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာနိုဝင်ဘာလ30ရက်ထိခုနှစ်သားမြင့်များကြုံတွေ့ရမယ်ဆောင်ရံရှောင်ရံဟောစံကြီးကိုဆရာကြီးစန်းစာနီဘိုကတင်ဆက်ပေးကြတာပဲဖြစ်ပါတယ်ခင်ဗျာကျွန်တော် channel ကနေဆရာကြီးစန်းစာနီဘိုဆရာကြီးဟင်းနေတော်အစရှိတော်ဆရာကြီးများရဲ့ဘေးနေဟောစံများကိုအမြဲတင်ဆက်ပေးသွားမှာပါခင်ဗျာ2023ခုနှစ်အတွက်တနစ်တာဟောစံကြီးကိုလည်းကျွန်တော်တို့ရဲ့မိသင်္ဃာ channel ကနေတင်ဆက်ပေးခဲ့ပြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့လည်းခုနှစ်သားသမီးများအတွက်နေ့နဲ့တနေ့စီတနေ့စာဟောစံကြီးကိုလည်းမကြာခင်ဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel လေးကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါ။နောက်နေ့မြဟောစံမြကိုအမြဲနာစင်နိုင်ရန်အတွက်လည်းမိနာကခေါင်းလောင်းလေးကိုတာဝန်ထဲမြင်အောင်ဆက်လက်တော့တီးပေးသွားကြပါ။ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel လေးကိုလည်းကျေးဇူးပြုရင် like and share လေးလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါရစေခင်ဗျာ။အားလုံးပဲကျန်းမာချမ်းသာကြပါစေ။ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ဟာဆိုရင်ဒီဟောစံများကိုပူဇော်ပြီးတင်ဆက်ပေးနေတဲ့ channel ဖြစ်တယ်။ညဒါကြောင့်ကျွန်တော်ရဲ့ channel ကိုကြာပါ။နောက်နေ့မြဟောစံများအမြဲတမ်းစတင်ရွတ်လေးမိနာအောင်လေးကိုတောင်းလဲမြောင်းချလာပေါ့ဒီလိုခင်ဗျာကျေးဇူးများကြီးတင်ပါ